ိုက်တက်များအလုံးမဲမင်္ဂလာပါရှင် N25 မြန်မာ Audiobook Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေအတွက်ကျွန်တော်တို့ Channel ကနေစိတ်ဝင်စားဖို့ကောင်းတဲ့ဝတ္ထုတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်ပါတယ်။အဲ့တော့ကြည့်ရှုသူပရိသတ်တွေကကျွန်တော်တို့ Channel ကနေအသင်းအသင်းတင်မဲ့ဝတ္ထုလေးတွေကိုသိရှိရအောင် Channel လေးကို Subscribe လေးနဲ့ဘေးနားနှုတ်တိပဲလို့နှိပ်သွားဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ပါရှင်။ပရိသတ်များရှင်ဝတ္ထုကတော့တက်တူရွေးနှုတ်တိရဲ့ဒီဝတ္ထုလေးကတော့စာရေးဆရာရှီဦးတောင်းရဲ့လက်ရာတစ်ပုဒ်ပဲဖြစ်ပါတယ်။ဒီမှုကျူးလွန်တဲ့တရားခံတူတယောက်ကကြံရည်ဖန်ရည်ဘလောက်ကောင်းနေစရာကိုအမှုပေါ်ပေါက်တဲ့အခါမှာပဲထင်ရှားစွာသိနိုင်ပါတယ်။တချို့သောရာဇဝတ်ကောင်းတွေကကြံရည်ဖန်ရည်ရှိလာတာမဟုတ်ပါဘူး။တော်ရင်လော်ကြီးလူစားမျိုးလည်းရှိတယ်။တချို့မှာတော့လေကြံရည်ဖန်ရည်ကောင်းလာတယ်ဆိုပြောမှခြေရာဖျောက်ပြောမှပလိတ်ကိုလက်စားနိုင်ပါရဲ့နဲ့နောက်ဆုံးမှပလိတ်ရဲ့အစွမ်းကြောက်တော့မဟုတ်ဘူး။ကံမကောင်းအကြောင်းမလှခြင်းတက်တက်ကြောင့်အမှုပေါ်ပေါက်ပြောမှအပြစ်ဒဏ်ခံခဲ့ရတာတွေလည်းရှိပါတယ်။အခုပြောပြတဲ့မထွန်းမင်မာဒုတိယအမျိုးအစားမှာပါဝင်တဲ့အကြံခံမျိုးပဲဖြစ်ပါတယ်။ပလိအရာရှိတွေရဲ့ပါနက်တာ၊ကြံရည်ဖယင်းရှိတာ၊အပန်းခံပြီးထောက်လန်းစုံစမ်းတာတွေကလင်းယောက်ျားကိုတတ်တဲ့မထွန်းမေကိုကြင်မှုထင်ရှားအောင်ရုံးတော်ကိုတင်ပြဖို့အတွက်မတတ်နိုင်ပဲနဲ့နောက်ဆုံးမှာမထွန်းမေကအပြစ်ရခြင်းမှာသူ့ရဲ့ကန်စာတာမကောင်းတဲ့အတွက်ကြောင့်ဆိုပြောမှဆိုးထိုက်ပါတယ်။ဆိုးရုပ်တဲ့မိမတွေကလင်ယောက်ျားကိုတီချောင်းကြံစည်တဲ့အခါမှာအစိတ်ကိုအသုံးပြတတ်ကြတာဖြစ်တဲ့အကျွတ်လင်ရဲ့တနက်နဲ့ပြစ်တတ်တဲ့မိမမျိုးဆိုပြောမှခက်ရှာရှာရှိပါလိမ့်မယ်။မထွန်းမေမှာတော့ရှားပါတဲ့မိမတွေထဲကတယောက်အပါဝင်ဖြစ်ပါတယ်။တခြားသောထူးခြားချက်တစ်ခုကတော့မထွန်းမေမှာလင်ယောက်ျားကိုတီချောင်းကြံစည်တဲ့နေရာမှာယောက်ျားရာဇွန့်ကောင်တွေစီမံလေးရှိတဲ့အတိုင်းပဲတီမဲ့လူကိုပလိတ်တွေတွေးစေလိုတဲ့နေရာကိုရအောင်ဖြားယောင်းခေါ်ဆောင်ပြောမှနေရတဲ့ကြဖန်တီစီစဉ်တက်တာပဲဖြစ်ပါတယ်။မောက်တင်ဦးဆိုတဲ့သူကတော့ကတာမျိုးတစ်ကုံတဲ့တယောက်ရဲ့တူတီသောသားဖြစ်တော့အသက်14နှစ်အရွယ်မှာမိခင်ကကွယ်လွန်ခဲ့ပါတယ်။မောက်တင်ဦးရဲ့ဖခင်ကမယားရှိစဉ်တဲ့ခါတုန်းကအထိုင်အလျောက်ပဲစီးပွားဖြစ်ပြီးတော့မယားတည်ဆုံးပြီးတဲ့နောက်မှာဒီရတဲ့တလူမျိုးပဲဖြူဖြူဝေအောင်စီးပွားတက်ခဲ့တယ်။မောက်တင်ဦးမှာကတာမျိုး high school ကျောင်းမှာပညာသင်ကြားပေမဲ့လည်းခထထိုင်တငယ်တယောက်ဖြစ်တော့တဒန်းကိုအ ਨੇ ဆုံးနှစ်နှစ်ကြာတဲ့အတွက်18နှစ်အရွယ်ရောက်ပြီမဲ့လဲငါးတန်းတော့မအောင်ခဲ့ပါဘူးမောင်တင်ဦးရဲ့ဖခင်ဦးသာဆန်ကစီးပွားတက်တဲ့အခါမှာမောင်တင်ဦးမွေးဖွားတဲ့ပြင်နောက်အီကိုဖျက်လဲပြောမှတိုက်ခန့်အင်ဂျီဆောက်ပြီးတော့ကောင်းမွန်ခံနာတဲ့အိမ်တော်မှုပြည့်စည်တွေကိုရန်ကုန်နေမှာယူပြောမှအရေးပိုင်ကြီးတွေနဲ့တူနေထိုင်တဲ့အတွက်တက်တော်အရာရှိတွေကဘိုးတဲမှမတဲခုပဲနဲ့ဥသာဇံရဲ့နေအိမ်မှာတဲခိုတက်ကြပါတယ်ဥသာဇံကအရာရှိတွေတဲခိုတဲ့အတွက်ကြောင့်မလို့အာရဝမ်းမြောက်ပြီးတော့လက်ဝဲလက်ရဘက်မှာရှိတဲ့မြေခွက်တွေကိုဝယ်ယူပြီးတော့မလီကလာနှစ်ယောက်ထားပြောမှဥယင်ကြီးဖြစ်အောင်ပြုစုထားတဲ့အတွက်တကယ်ကိုလှပသရတဲ့အိမ်ဝင်ကြီးဖြစ်လာပါတော့တယ်တခြားမျိုးကနေရောက်လာတဲ့ဧည့်သည်တွေကတော့ဥသာဇံအိမ်ကြီးကိုမြေချပြီးအရေးပိုင်မင်းရဲ့အိမ်ကြီးလားတတော်ဝင်ကြီးရဲ့အိမ်ကြီးလားဆိုပြောမှမိကြတယ်ဆိုရင်လည်းဥသာဇံတယောက်ဈေးနဲ့ပြောမှခန်းစီအစ်စ်အစံတွေထက်မှတ်ပြောမှမာယူပြင်ဆင်มาတော့တယ်ဥသာဇံကအိမ်အစ်စ်ကြီးဆောက်လုပ်ပြီးကလေးကအိမ်နောက်အစ်စ်ပြုဖို့အတွက်အကြံရှိပေမဲ့လည်းစီးပွားတက်တော့ဘဝင်မြင့်နေတယ်လို့အထက်လန်းလွန်တဲ့အတွက်ဈေးမတက်ပဲအကြိုက်မရအရာမကြိုက်ဆိုတဲ့လိုမျိုးဖြစ်နေပါတော့တယ်ကတာမျိုးကိုပြောင်းရွှေ့လာတဲ့အရေးပိုင်တယောက်ရဲ့ BA သင်နေတဲ့သမီးချော့ကလေးတယောက်ပါလာတယ်ဥသာဇံကအဲ့ဒီတငယ်မကြမှာပဲတဒန်ကြီးဆွေးကြိုက်နေတာတငယ်မကလည်းရုပ်ချောပညာတက်တော့ခစ်ဆန်သူဖြစ်တဲ့အတွက်ကြောင့်မလို့ဥသာဇံရဲ့စီးပွားရေးလောက်ကိုတော့ဂရုမစိုက်ပါဘူးကတာမျိုးမှာလူတက်မှုကြီးတစ်ခုဖြစ်တော့ရန်ကုန်မျိုးကအထူးတလဲငါရန်ခေါ်ယူတဲ့မိမဝုတ်လုံတယောက်ကိုလည်းဥသာဇံကမျက်စိကျဖူးပါတယ်အဲ့ဒီမှာလဲဈေးမတက်ပဲနဲ့လွဲရလေတော့တယ်ဒီတော့ဥသာဇံကသားစိတ်မရစိတ်ကုန်နေဆိုပြောမှမိမိရဲ့နေအိမ်မှာရေဒီယိုဂရမ်မာဖုန်းပီယနိုစာရကရိယာတွေချက်ဒီအစိုးသမားအတီးသမားတွေဖိတ်ခေါ်ပြောမှတနည်းတစ်ဖုံဖုံနဲ့ပျော်ပျော်ကြီးနေလီပါတော့တယ်။ဥသာဇံရဲ့နေအိမ်မှာဆိုလို့ရှင်တော့ကွယ်လွန်သူဇနီးရဲ့ဆွေမဲ့မျိုးမဲ့တွေနဲ့ဥသာဇံရဲ့ပါရှာတဲ့မိတ်ဆွေတွေကတော့လာရောက်ပြောမှတဲခိုနေထိုင်စားတောက်ကြတော့မောက်တီဦးမှာနှစ်ဖက်သောဆွေမျိုးတွေနဲ့ပူပူမုတ်ချင်းခံရတော့အလွန်စွာကိုကြည်နဲ့ပျော်ရွှင်လျက်ရှိနေတာပါ။ဥသာဇံကလည်းသားကလေးပျော်ရင်ပြီးတော့ဆိုပြောမှဆွေမျိုးတကြိတ်မိခိုးစားတောက်နေကြတာကိုကြည်ဖြူစွာနဲ့ပဲကြွေမွေးဆောက်ရှောက်ပါတယ်။မောက်တင်ဦးမှာငကိုကလေးကခက်ထထိုင်ဖြစ်တဲ့အထဲမှာ
ဆွေမျိုးတွေကအလဲမှာပျော်နေပြောမှစာမချက်ပဲကျောင်းတက်ချင်ကနေကျောင်းဝတ်တက်ချင်မှတက်တာဟာခင်ဦးသားဆန်ကလည်းသူ့ရဲ့တက်လုပ်ငန်းမှာခြေရခံမဲ့သားဖြစ်တော့အင်္ဂလိပ်စာမှာအတန်းမရချင်နေကိစ္စမရှိဘူးလို့အောက်မေ့တာနဲ့ပဲတက်တိုက်တွန်းတွန်းမရှိဘူးမောက်တင်ဦးကလည်းဖခင်ထံကနေ50 100လောက်ငွေကိုဘီလက်ခုံတရုတ်ဟိုတယ်စရတွေမှာအချိန်ကုန်လွန်စီပြောမှဦးသားဆန်မှာပလက်ယောဂာနဲ့ရုပ်ရည်ကွယ်လွန်သွားတဲ့အခါမှာမောက်တင်ဦးကတော့အသက်20နှစ်အရွယ်ရှိပေမဲ့လည်း9တန်းတော့မအောင်တက်လုပ်ငန်းကိုလည်းဘာမှနားမလည်တဲ့သူတယောက်ဖြစ်တယ်မောက်တင်ဦးကဦးသားဆန်ကွယ်လွန်သွားတဲ့အခါမှာအိမ်နဲ့ဝင်းချံအပြင်9000လောက်အရင်ဝင်ထားတဲ့တက်လုပ်ငန်းနဲ့တိုးလိုမလီအတွင်းပစ္စည်း3000လောက်ကိုအမွေရလိုက်တယ်။တက်လုပ်ငန်းမှာအလိုလိုက်တဲ့ဦးလေးတယောက်ကဦးစီးအုပ်ချုပ်ပြောမှမောက်တင်ဦးလူတလောက်ထုတ်ပေးတဲ့အတော်တယောက်ကအတွင်းပစ္စည်းတွေကိုထိမ့်သိမ့်ပေးပါတယ်။မူလကလေးကချုပ်ချင်ချင်းမခံခဲ့ရတဲ့မောက်တင်ဦးမှာဖခင်ကွယ်လွန်တဲ့အခါမှာဖြစ်ချင်တိုင်းအရန်ဖြစ်ပြောမှလှုပ်ချရာတွေလှုပ်နေတော့တယ်။ဒါမှမဟုတ်အဲ့ဒီတငယ်မှာမိမပူပန်းခြင်းအလုပ်တစ်ခုမှာဝါသနာမပါတာနဲ့ပဲသူ့ကိုချက်လက်ပြောမှစားတောက်တာပိုကဆွဲတာပွဲကြည့်တာစတဲ့ပျော်ပါမှုတွေမှာအချိန်ရှိသမျှဇင်ယူလေးရှိပါတယ်တငယ်မိတ်ဆွေအများအဖြစ်ပေါ်တော့ချက်ပိုးတွေဖိတ်ခေါ်ပြောမှတရုတ်ဟိုတယ်မှာအကောင်ဆုံးသောစားစရာတွေကိုစပွဲပေါ်မှာတင်ခင်ပြောမှဘီယာပလင်းတွေကိုဒါဇင်လိုက်ရေခဲစင်ရင်နဲ့တပြုတ်ပြုတ်နဲ့တောင်းစားနေကြတဲ့ချိန်ကိုတနေ့အဖို့ဆုတက်လိုက်မယ်ဆိုရင်တော့16နိုင်လောက်ရှိပါတယ်ဒီလိုနဲ့ပဲအိတ်တဲမျက်စိလောက်သာချမ်းလန်းချပါတော့တယ်ဦးလေးနဲ့အတော်ရတော့ပြောလဲမပြောရဲပြောရင်လဲနာယူတဲ့တင်ငယ်မဟုတ်တဲ့အတူတူတအိမ်လုံးပြပြပါပါစားတော့ပြောမှနေထိုင်တာနဲ့တူပါတယ်တနေ့မှာတော့မောက်တင်ဦးက၁၀ရောက်ထက်မနည်းတဲ့တင်ငယ်ချင်းတွေနဲ့အခန်းစပွဲပေါ်မှာအရက်ပလင်းတွေထောင်ပြောမှစပွဲပေါ်မှာမီးအိုးတင်ပြီးကြိုးရတဲ့တရုတ်ဘဲပေါင်းဟင်းချုံနဲ့မီးပြောမှရှိမောစားတောက်နေတဲ့အချိန်မှာမထွန်းမေကအဲကန်ဝါကနေရက်ပြောမှတစ်ချက်လန်းကြည့်လိုက်တော့အထက်မှာကျွန်တော်တို့ပြောခဲ့တယ်လို့မျိုးပဲမော်တီဦးရဲ့အခြေအနေနဲ့အကြောင်းချင်းရအလုံးစုံကိုမော်တီဟင်းလို့မျိုးပဲကွက်ကွက်ကွင်းကွင်းသိမြင်နိုင်ပြီလေမထွန်းမေကတော့ Rudition အသက်အာမခံကုမ္ပဏီမှာအသက်ပေါင်တဲ့သူအများဆုံးရအောင်တရားဟောနိုင်တယ်လို့အာမခံကုမ္ပဏီလောကမှာနာမည်ကြီးလဲရှိတဲ့အသက်အာမခံကိုယ်စားလှယ်တယောက်ဖြစ်ပါတယ်ဘလို့အရာရှိဘလို့ပွဲစားဘလို့ကုန်းတယ်ဘလောက်ကတက်ကတက်ကုတ်ကုတ်ပပရှိတယ်ဆိုပါစေမထွန်းမယ်ကိုလွတ်လိုက်မယ်ဆိုရင်တော့အသက်ပေါင်မထားပဲမနေနိုင်လောက်အောင်ပြောကြမထွန်းမယ်ကတော့မောက်တင်ဦးအကြောင်းကိုကြားဖို့တဲ့အတွက်အသက်ပေါင်ထားဖို့အတွက်တိုက်တင်ဖို့ရောက်လာတာဖြစ်ပါတယ်အသက်30ကျော်ပြီဖြစ်ပေမဲ့လည်းမထွန်းမယ်မှာငရံကူကလေးနဲ့တက်တက်ရက်ရက်ဖီလိန်တက်တဲ့ဖြင့်မိမချောမိမလာတယောက်လည်းဖြစ်တော့အသက်20ကျော်အရွယ်လူပြိုကလေးတွေရဲ့မျက်စိမှာကြီးရင်တည်းလို့တော့မထင်ရောက်ပေါ့မထွန်းမယ်ရဲ့ရုပ်လက္ခဏာနဲ့ပတ်သက်ပြောမှချွင်းချက်တစ်ခုရှိတာတော့ရုပ်တရက်ကြည့်လိုက်တဲ့အခါမှာအရန်ကိုချောလာတယ်လို့အမှတ်ထင်ကြတာပါပဲနီနီကက်ကက်ဆစ်ဆစ်ဆက်ဆက်ကြည့်လိုက်တဲ့အခါမှာတော့လက်ဝဲပဲမျက်စိတောက်မှအဖြူပေါ်မှာအနဲ့ပျောက်ကလေးတွေစွန်းထင်လဲရှိနေတာကိုမြင်တဲ့အတွက်ပိတ်ဖြူပေါ်မှာအိုမဲစွန်းနေတယ်လို့မျိုးပဲလပ်ပတဲ့အစင်းကနေတဝက်တစ်ပြည့်နှုတ်ယူသွားတယ်လို့တော့ထင်ကြပါတယ်မထွန်းမယ်ကအခန်းဝကနေရက်ပြောမှတောက်စားပျော်ပါနေကြတဲ့လူငယ်လေးတွေကိုကြည့်ပြောမှညွှန်ရှက်တဲ့မျက်နှာချဖြစ်ပေမဲ့လည်းညွှန်ရှက်တဲ့အမူအရာကချက်ချင်းတော့ပျောက်ွယ်ပြီးမိမိဇက်ကင်ဖို့အတွက်အကွက်ကောင်းတစ်ခုပေါ်နေပြီလို့သိမြင်ခဲ့ပါတယ်မထွန်းမယ်ကလူလောကအကြောင်းကိုတွန်းကျင်နှားလည်နေပေမဲ့လည်းမောက်တင်ဦးစီကနေအသက်ပေါင်တဲ့ကိစ္စအောင်ပြီးအောင်တမကောင်းတလအတွင်းမှာမောက်တင်ဦးနဲ့ထိမ်းများလှက်ထက်ရတဲ့အဖြစ်ကိုလည်းရအောင်လော်ခတ်နိုင်သေးတယ်မထွန်းမေကမောက်တင်ဦးကိုအပြုစင်ဖြစ်တယ်လို့လက်စားပြောမှလိန်လေလို့လည်းမပြောဘူး။အောက်သူဖြစ်တော့အောက်ရွာရဲ့အိမ်တော်ကြပြောမှလင်းယောက်ျားတည်ဆုံတဲ့မဟုတ်ဆိုမှဖြစ်တယ်လို့သူကအမှန်တရားကိုပြောပြနေတာ။ထူးဆန်းတဲ့အကြောင်းအရာလေးကတော့မထွန်းမေရဲ့ပထမယောက်ျားကိုလည်းမောက်တင်ဦးအမိဖြစ်တော့မောက်တင်ဦးထက်မိမိက10နှစ်တတိကြီးရတဲ့သူပထမယောက်ျားကိုတင်ဦးကမိမိထက်10နှစ်တတိကြီးတယ်လို့လည်းဟောထုတ်ပြောမှပြောဆိုပါတယ်။မထွန်းမေကမောက်တင်ဦးကိုမိမိရဲ့ဖြစ်ပျက်ကိုယူသားစွာဟောထုတ်ပြောပြတာနဲ့အတူမောက်တင်ဦးကလည်းမထွန်းမေကိုမိမိမသိနားမလဲတာဆိုတဲ့အရာတွေကိုယူသားစွာနဲ့ဖွင့်ပြောပါတယ်။အမှန်မှာတော့မောက်တင်ဦးကဖွင့်မပြောရင်လည်းမထွန်းမေကဖွင့်ထားတဲ့စာအုပ်ကိုဖတ်ရတယ်လို့မျိုးပဲမောက်တင်ဦးကိုလွယ်ကူစွာအကဲခတ်နိုင်မှာပဲဖြစ်ပါတယ်။မောက်တင်ဦးကဖခင်ရဲ့တက်လုပ်ငန်းကိုအမွေဆက်ခံရပေမဲ့လည်းအလုပ်ကိုလည်းဘာမှနားမလဲဘူး။
ဦးလေးတယောက်ကစီမံချက်လဲလဲရှိတာတွေကိုဖော်ထုတ်ပြီးမှပြောပြနေတာပါလက်မထက်မီအချိန်မှာမောက်တီဦးကစီးပွားရေးအခြေအနေတွေကြောင့်ဟောပြောပြတဲ့အခါမှာမတ်ထွန်းမေကငွေကိုခွေမဆိုင်လူကိုစုံမဲ့ပြောမှချစ်ကြိုက်ခြင်းဖြစ်တဲ့အနေထားမျိုးနဲ့နာရှိတာကိုကြားရတယ်ဆိုတော့မိမိရဲ့ငွေကြေးကိုလုံးဝအေးမလုတ်တဲ့ပုံစံမျိုးနဲ့အမမက်နားထောင်ခဲ့တယ်။ဒါပေမဲ့လက်ချက်ပြီးရောရဲ့တပတ်တပတ်မပြစ်ခင်မှာပဲမထွန်းမေကငွေတူငွေစအတွင်းပစ္စည်းအကြောင်းနဲ့တက်လုပ်ငန်းအခြေအနေကိုခရီးစစ်တွင်းကျစစ်ဆေးပြီးတော့မှတွေ့ချက်နေပါပြီ။စီးရင်အလုံးမှာမုတ်ပြီးတဲ့မိမတယောက်ဖြစ်တဲ့အတွက်ကြောင့်မလို့တက်လုပ်ငန်းကိုစစ်ဆေးတဲ့အခါမှာလဲမူလက9000တန်းလို့တုံးခဲ့တဲ့တက်လုပ်ငန်းမှာအဲ့ဒီအချိန်မှာ3000လောက်တောင်မတန်တော့တာကိုလည်းတွေ့ရတယ်။ငွေသားနဲ့အတွက်ပစ္စည်းဆိုတာလဲ3000ဘောကနေ2000မပြည့်တပြည့်ပဲကျန်တော့တာကိုလည်းတွေ့ရတယ်။တက်လုပ်ငန်းမှာစီမံအုပ်ချုပ်တာညံ့ပြင်းတဲ့အတွက်ကြောင့်မလို့ရိုးဖိတ်တာဆုံရှုံးတာတွေလည်းတွေ့ရတယ်။ဒါအတိတ်မကြာမီအတွင်းမှာပဲမထွန်းမေကအတွင်းပစ္စည်းတွေကိုကိုယ်တိုင်ထိန်းသိမ်းပြီးအောင်မှတက်လုပ်ငန်းကိုလည်းမယုံမဖိတ်စေရအောင်အကြံပေးပြုလုပ်ပါတယ်။ဦးလေးတော်တဲ့သူကကန့်ကွက်ခြင်းပေမဲ့လည်းမထွန်းမေကတခုငောက်လိုက်လို့ရှိရင်ပြောကြတဲ့လူစားမျိုးဖြစ်လေတော့တယ်။အဲ့ဒီချိန်နေစားပြီးအောင်မှမထွန်းမေကမောင်ကလေးတားကလေးရဲ့ပစ္စည်းကိုစစ်ဆက်တဲ့အမကြီးတယောက်ကထိမ့်သိမ့်အုပ်ချုပ်ပြီးတဲ့အနေအထားမျိုးနဲ့မယူတယ်မယူမဖိတ်တယ်မဖိတ်ရအောင်ဆိုပြောမှစီမံပင်းလီတော့မိခိုကက်ရဲ့စားတောက်နေကြတဲ့ဆွေမဲ့မျိုးမဲ့တွေကိုလည်းမောက်ထုတ်ပြီးမောက်တင်ဦးတယောက်တည်းကိုပဲပန့်ပိုးပေးမယ်ဆိုပြောမှတောက်ဖို့တောက်ပတ်ကပ်ပိုင်ရက်ပါတငယ်ချင်းတွေကိုဟော်ထုတ်လီပါတော့တယ်ဒီအိမ်လောက်နဲ့ပဲအစီခံထားဖို့မလို့မိမိကထိမ့်သိမ့်စောက်ရှောက်နိုင်တယ်ဆိုပြောမှတူလီမိုလီအစီခံမိန်ကလေးတယောက်ကိုတော့နောက်ဆုံးမှသူကပယ်ထုတ်လိုက်သေးတယ်။မထွန်းမေကအချောင်းထိုင်ပြောမှမစားလို့ဘူးအလလုံရမှနေတတ်တဲ့သူဖြစ်တော့အသက်အမခံကုမ္ပဏီမှလုံမြေတိုင်းဆက်လက်လုပ်ကိုင်နေတာဖြစ်တော့အချောင်းကြီးငယ်ရှိတဲ့အခါမှာလွယ်ကူစီဖို့ဆိုပြောမှတယ်လီဖုန်းတက်ဆင်လိုက်တယ်။ရန်ကုန်ကကုမ္ပဏီတိုင်ရင်နဲ့မကြာခဏကြီးနန်းဆက်သွယ်ခြင်းကတယ်လီဖုန်းအသက်တာမယ်လို့အချောင်းပြတယ်။အမေရိကန်ရောမောက်တင်ဦးအဖိုးမှာဘာမှအကြောင်းပြဖို့မလို့ကကောင်စားရအောင်ချက်ပြုတ်ကျွေးမွေးပြောမှရေခဲစိန်ဘီယာတောက်ရရင်မထွန်းမေလှုပ်ကျင်ရလှုပ်ကျင်နေတဲ့သူဖြစ်ပါတယ်မထွန်းမေကမောက်တင်ဦးရဲ့ကျမ်းမာရေးအတွက်စိတ်မချဆိုတော့ဆရာဝန်ကိုပြတ်တတဲ့အချိန်မှာမောက်တင်ဦးရဲ့စာရေးတောင်းမှုနဲ့အချိန်မှန်အဲ့ချိန်အမှန်လမ်းလျှောက်မှုတွေလှုပ်ရှားမှုတွေအတွက်ပါဂယုစိုက်ပြောမှစီမံပေးလိမ့်ရှိပါတယ်ဘယ်နမင်တက်ကလပ်ကိုလည်းမောက်တင်ဦးပါဝင်စေဖို့အတွက်သူတိုက်တွန်းပါတယ်။ယောက်ျားဆိုတာတော့တနက်မပြစ်တက်ရင်လှုပ်ချရဲလို့ပြောကြတော့တနက်ကင်လိုင်စင်ကြောင်းတာအလေးကျင့်သဘောနဲ့ငယ်ပြစ်ထွက်တာစတဲ့အလုပ်တွေကိုလည်းမထွန်းမေကပဲစီစဉ်ပေးတာပါ။လက်မထက်မီချင်းကတော့မောက်တင်ဦးအတွက်အသက်အမခံကုမ္ပဏီမှာငွေ9000လောက်နဲ့အသက်ပေါင်ချပြီးဖြစ်ပေမဲ့လည်းနေသေးတယ်ဆိုပြောမှချက်မှန်ပြောမှပေါင်နာနဲ့စုစုပေါင်း3000ဖို့လောက်အသက်ပေါင်ပြီးဖြစ်သွားတယ်9000ပိုးပေါင်တဲ့အချိန်မှာဆရာဝန်အတော်ပြောရပေမဲ့လဲမထွန်းမေရဲ့ပြုစုစောင့်ရှောက်မှုကြောင့်မောက်တင်ဦးမှာကောင်းမွန်စွာကျန်းမာလာတာနဲ့ပဲနောက်ထပ်ပေါင်တဲ့အခါမှာဆရာဝန်ကချုံမောစွာနဲ့၆ကန်ချက်တည်ပြီးပါတယ်မထွန်းမေမှာအာမခံကုမ္ပဏီမှာအလုပ်လုပ်တာကြောင့်မလို့လားမဆိုနိုင်နေရာတကာမှာအာမခံထားခြင်းနဲ့တခြားလူတွေဖို့လှုပ်ယိုးထုံးစံမရှိတဲ့အသေးအဖွဲပစ္စည်းအမျိုးမျိုးတောင်အာမခံကုမ္ပဏီမန်နေဂျာကိုကိုယ်တိုင်ပြောပြမှအပေါင်ထားတယ်အမဆိုရင်တော့မောက်တင်ဦးရဲ့ဖခင်ဦးသားဆန်ရဲ့မိခင်မတီဘောဘီရင်လက်ထက်ကနန်းတော်သူအပြိုတော်ဖြစ်ပြီးတော့မိဖုရားပေးသနာတော်မူဖူးတဲ့ကရမတ်သားရက်တောင်ပင်းရင်ကျုပ်ကလေးအစာရှိတဲ့တိုလီမိုလီပစ္စည်းတွေတောင်ရာဇဝင်တင်ပို့ရှိတယ်ဆိုပြီးတော့မှအမခန်ကုမ္ပဏီမှာငွေ1500နဲ့အမခန်ပြုတ်လုထားသေးတယ်အမခန်ရပုံကတော့အဲ့ဒီပစ္စည်းတွေကိုလူခိုးတာပဲဖြစ်ဖြစ်မိထဲမှာပါသွားတော့ပဲဖြစ်ဖြစ်ကုမ္ပဏီငွေ1500ယွမ်ရမှာဖြစ်ပါတယ်။မောက်တင်ဦးရဲ့တက်လုပ်ငန်းတွေရရှိတဲ့အမျက်ငွေကလေးနဲ့မထွန်းမေရရှိတဲ့ကော်မရှင်တွေကအာမခံကြီးနှုတ်လိုက်တဲ့အခါမှာမစားလောက်မတောက်လောက်ဖြစ်နေပြီမဲ့လဲမထွန်းမေမှာအရှိကိုကြည့်တဲ့မိမဖြစ်တော့ဂယုမဆိုင်ဘူးလို့ပြောကြတယ်။အသက်30ကျော်ပြီဖြစ်တဲ့မထွန်းမေနဲ့အသက်20ကျော်သားရှိတဲ့ဦးကြကြောင်ရှိတဲ့မောက်တင်ဦးတို့ကကျေဝန်းနဲ့ချင်ကြီးအချင်းမှာခံရတဲ့တိုက်အိမ်အဖြစ်နဲ့အတူတကွနေထိုင်ကြတော့တင်မြဲကျင်းတဲ့ချင်းရှိမရှိရတော့အရက်ကအကင်းမခတ်နိုင်ကြအောင်ဒါပေမဲ့စူစူပူပူမရှိတာကိုတော့တက်တီခံနိုင်ကြတယ်လက်ထက်ပြီးတော့တနေ့တင်းမှာပဲမောက်တင်ဦးမှာနမိုနီးယားရောဂါဖြစ်တော့မထွန်းမေကပြုစုဆောက်ရှောက်လေးပါတယ်ပင့်ခေါ်ထားတဲ့ဆံဝန်ကဘလို့အကြောင်းအကျိုးဆိုပြမှထုတ်ဖို့မပြောဘဲမောက်တင်ဦးကိုစေးရုံကိုမပို့ရင်မ
မိမိမကူတာနိုင်ဘူးလို့ပြောတော့တခါတည်းမပေါ်လာပဲနဲ့နေတော့တယ်။မောင်တင်ဦးမှာတော့မထွန်းမေကသဘောမတူတဲ့အတွက်ကြောင့်မလို့ဆေးရုံမတက်ပဲဆရာဝန်မလာခြင်းနေပါစေဆိုပြီးတော့အိမ်မှာပဲဆက်လက်ပြောမှစေးစားနေပါတယ်။ဆရာဝန်ကလည်းအကြောင်းမှန်ကိုထုတ်ဖော်ပြောဆိုခြင်းမပြုပေမဲ့လည်းမထွန်းမေကယောဂတူအောင်တမင်လုပ်တယ်လို့မတင်ကားတဲ့အတွက်ကြောင့်မလို့ဆေးရုံပို့လိုက်တယ်လို့တိုက်တွန်းဟန်တူပါတယ်။နောက်ဆုံးမှာတော့မထွန်းမေကမိမိကိုဆရာဝန်မတင်ကားတဲ့အဖြစ်ကိုရိပ်မိတာနဲ့မောင်တင်ဦးကိုဆေးရုံကိုပို့လိုက်တော့မကြမီတွင်မှာပဲမောင်တင်ဦးမှာယောဂပြောက်ပြီးအိတ်ကိုပြန်ရောက်လာပါတယ်။အဲဒီအချိန်မှာမောင်တင်ဦးတို့အိမ်မှာအတူအထွာခိုင်းစီဖို့အတွက်ငားရမ်းချတဲ့တငယ်ကလေးတယောက်ရှိသေးတော့မထွန်းမေကငွေရည်ကြေးရည်တက်တဲတော့တငယ်ကလေးကိုထမင်းကျွရတဲ့တာဝန်ဟာမသေးလာဘူးဆိုပြီးအဲဒီတငယ်ကိုမောင်းထုတ်လိုက်ပါတယ်။ရှေ့ဖို့မှာမထွန်းမေကဈေးဝယ်တာချက်ပြုတ်တာစတဲ့အလုပ်တွေကိုဆောင်ရွက်ပြီးတော့မှမောင်တင်ဦးကတော့တပည့်စီလှဲချမ်းနေစပြောမှအသေးအဖွဲအလုပ်တွေကိုဆောင်ရွက်ရပြီမဲ့လဲမကြီးမတွားလုပ်ပါတယ်မထွန်းမေမှာတော့အသင်ရှင်စိုက်တယ်ဆိုတော့ဝင်းထန်အနေအမိုက်တပင်မရှိရလေအောင်မော်တင်ဦးကရှင်လင်တုတ်တင်စေတဲ့အတွက်ကြောင့်မလို့တပင်ကလေးတွေရွှေ့ပြောင်းစိုက်ပြို့ဖို့အတွက်လဲကျင်းတူးတဲ့လုပ်ကိုလဲနလန်ထူဆအခါဖြစ်တဲ့မော်တင်ဦးကိုချုံမြောက်ပြောင်းမှခိုင်းပါတယ်မော်တင်ဦးခင်ဗျမမိမိကိုအလုပ်ကျန်းနဲ့တီအောင်တက်နေတဲ့မယားမထွန်းမေရဲ့အကြံကိုမရိပ်မိရှာပဲနဲ့နန်းချိုးသွေးပြောင်းမှချော့ခိုင်းတိုင်းမင်းလားငါလားအလုလုရှာတယ်ဒီတော့မောင်တင်ဦးမှမထွန်းမေမျောလင်းတဲ့အချိန်အလုသက်ပြီးမသိတဲ့ပြင်စားကောင်းသွက်ကောင်းနဲ့ဝဝလင်းလင်းဖြစ်လာတယ်အဲ့ဒီအချင်းရာတွေကိုမထွန်းမေမြင်တဲ့အခါမှာအကြံတမျိုးထုတ်ပြောင်းမှတင်ကြိုက်ကိုအမြန်တွန်းပို့နေကိုစီစဉ်တယ်မောင်လေးရေညာဘာလဲမိုက်အလုကျန်းတွေကိုမောင်လေးကိုယ်တိုင်လောက်ရတာမပင်ပန်းဘူးလားမပင်ပန်းပါဘူးပေါ်ရစားတော့ကောင်းတယ်ကိစ္စမရှိပါမောင်လေးမပင်မဲကိုပြောပေမဲ့အမကြီးကတော့မရှိရပါဘူးဒီတော့စီခံထားနိုင်အောင်ငွေရတဲ့နီလန်းထွင်ရင်မကောင်းလားဘလို့လဲမိုင်ဟောဟိုဘီရိုတဲကတိုလီမိုလီပစ္စည်းတွေကိုလူခိုးရင်အမတို့ငွေ1500ရမယ်မောင်လေးရဲ့ဟုတ်လားတိုင်မဲ့လူမခိုးတာခက်တာတကယ်တခိုးကမခိုးရင်ခိုးတယ်ထင်ရအောင်လှုပ်လှုပ်ဖြစ်တာပေါ့ဩနားလေပြီကိုပစ္စည်းကိုကိုခိုးထုတ်ပြောင်းမှမြစ်တဲ့ပြချပြီးတော့ငွေ1500တောင်းယူတောင်းလား။အော်မောင်လေးကလည်းပါတာပဲ။ပါအကြည့်ပြောမှပေါက်တော့သွားအောင်မယ်။ကောင်းတယ်မိုက်ဒီကနေ့ညလှုပ်ကြစို့လား။နေပါဦးမောင်လေးရဲ့ဒါမျိုးဆိုတာအလင်းစလို့မလှုပ်ရ။ကြိုတင်ပြောမှစီမံရသေးတယ်။ဒီကခိုင်းတယ်လို့မောင်လေးကလှုပ်နော်။စိတ်လိုက်ပြစိတ်ချတသွင်းမသိမ့်စီအောင်။အဲ့ဒီညမှာမထွန်းမေကမောင်တင်ဦးရဲ့နောက်ပိုင်းဖက်နှက်ကိုဆုပ်ပြီးညကန်းကိုသွားပြောမှပိန်ကောကလေးတစ်စင်းကိုဖြုတ်ယူခဲ့တော့မိမိတို့အဲ့အနီးမှာရှိတဲ့ရေစိတ်မှာခြိထားခဲ့ပါတယ်။မောင်တင်ဦးကရေစိတ်အနီးနားနေစောက်ကြိုပြောင်းမှဘီရိုထင်ကထုတ်ယူလာတဲ့တိုလီမိုလီပစ္စည်းတွေကိုလွှဲအိတ်တစ်လုံးထဲမှာထည့်ပြောင်းမှမထွန်းမေကိုပြည့်အပ်ပြဲနောက်မှာဝင်းချန်နဲ့ပြန်သွားပြောအိတ်ထဲမှာတကားပေါက်ကနေမဝင်ပဲပဒင်းပေါက်ကနေဝင်လာပါတယ်။မောင်တင်ဦးရဲ့ထင်မှာမထွန်းမေကပစ္စည်းတွေကိုမြစ်လေကိုပြစ်ချလိုက်မယ်လို့ထင်ရှာတာ။မထွန်းမေကတော့လေထဲမှာအတန်ကြာနေခဲ့ပြီးနောက်ပစ္စည်းလွှဲအိတ်ကိုဝင်းချန်လေးကိုပြန်ယူလာခဲ့ပြီးဝင်းရဲ့အလဲမှာထထားပါတယ်။သူ့ရဲ့အကြံကတော့တခိုးကပစ္စည်းတွေကိုဗီရူကနေထုတ်ယူပြီးတဲ့နောက်မှာကြိုက်ကြိုက်ချွေးပြင်းနေတာနဲ့ပဲကြံနေရစ်တယ်လို့ပလိတ်တွေကိုတွေးထင်စေဖို့အတွက်ဖြစ်ပါတယ်။မထွန်းမေကမဖြစ်စလောက်အမခန့်ကြီး1500လောက်ကိုရယူလို့တော့ညံစင်တာမဟုတ်ပါဘူး။လေခိုးစင်နှုတ်ကမောင်တင်ဦးရဲ့နောက်ဖက်နှက်ကိုစွတ်တာဟာလေတခိုးကယောက်ျားတယောက်ဖြစ်တယ်လို့ထင်စေလိုတာကြောင့်ပဲဖြစ်ပါတယ်။မထွန်းမေကအိမ်ကိုပြန်ရောက်လာတဲ့အခါမှာမောင်တင်ဦးရဲ့နောက်ပိတ်ဖက်နှက်မှာပီကျန်နေတဲ့ရွှေနုံလေးကိုပွက်ဖြက်ပြောင်းမှဈေးတုပ်ထားတယ်။အဲ့ဒီနောက်မှာလင်းမယားနှစ်ယောက်ကလည်းဘီရိုတကားကိုဖွင့်ရင်းနဲ့အိမ်ပေါ်ကိုတက်ပြီးအိမ်ယာကိုဝင်သွားကြတယ်။မကြမီမှာမထွန်းမေကဌာနကိုတယ်လီဖုန်းဆက်ပြောင်းမှဌာနပိုင်ရှင်ရှိသလားရှင်။ကျမတို့အိမ်အောက်မှာသခိုးဝင်နေတယ်ထင်ပါတယ်။ကျမတို့ကဆင်းပြောင်းမှမကြည့်ရဲပါဘူး။ကြောက်ပါတယ်။ခဏကလေးစောင့်ပေးပါရှင်။ကျမယောက်ျားစကားပြောပါလိမ့်မယ်လို့ပြောပြဲနောက်မှာမောင်တင်ဦးကိုတယ်လီဖုန်းလမ်းပေးလိုက်တော့မောင်တင်ဦးကလည်းတွန်တင်ထားတဲ့အတိုင်းပဲဟုတ်ပါရဲ့ခင်ဗျသခိုးဝင်နေတယ်ချင်ပါတယ်ကျွန်တော်မှာတော့6လုံးပြည့်ရှိပါတယ်ကျွန်တော်အိမ်အောက်စင်းပြီးတော့မှကြည့်လိုက်ပါအောင်မယ်ခင်ဗျားတို့ကလည်းတစိမ့်လောက်မြ мян ကလေးလာကြစမ်းပါဗျာလို့ပြောပါတယ်အဲဒီနောက်မှာမောင်တင်ဦးကမထွန်းမေတင်ပေးတဲ့အတိုင်းပဲဂျန်တော့ထိုးပြီးဖြစ်တဲ့6လုံးပြည့်ယူပြောင်းမှအိမ်အောက်ကိုဆင်းသွားကြတယ်စင်းခါနီးမှာမထွန်းမေကအမကြီးဆင်းလာပြီးအချက်မပေးမချင်းစောင့်နေတော့လို့သွားမှာထားလိုက်သေးတယ်။
မောင်တင်ဦးဆင်းသွားတော့ဆင်းသွားခြင်းမှာပဲမထုံးမဲ့ကားကလေးအောက်ကရွေးပြင်ဖုံးနေတဲ့တစ်တာကောင်းကြီးတစ်လုံးကိုဆွဲထုတ်ပြောင်းမှနှလုံးပြူတက်နဲ့တက်လက်ကိုထုံးပြောင်းပြောင်းတက်စင်ပြရနဲ့ရန်တောက်ကိုထိုးပေးလိုက်တာမထုံးမဲ့ကမောင်တင်ဦးနဲ့လက်ထက်တဲ့အချိန်တုန်းကအဲ့ဒီတစ်တာကြီးတစ်လုံးပါလာခဲ့တော့မောင်တင်ဦးမှာတော့တစ်တာထဲမှာဗာပစ္စည်းတွေပါခဲ့တယ်ဆိုတာကိုတော့မင်းမြန်းစုံစမ်းခြင်းမပြုခဲ့ပါဘူးအဲ့နောက်မှာမထုံးမဲ့ကတက်နဲ့ကိုကိုင်းရင်းနဲ့အိတ်အောက်ကိုဆင်းလာခဲ့တယ်မောင်တင်ဦးမှာတော့အိတ်အောက်ထက်က6လုံးပြူကိုလက်တစ်ဖက်နေကင်ပြောင်းမှတခြားတစ်ဖက်မှာဖျောင်းတိုင်ကင်နဲ့စောင့်နေတာမထုံးမဲရောက်လာတော့ကင်ပြစ်တော်လို့ပြောတာနဲ့တပြိုင်နဲ့မောင်တင်ဦးကမထုံးမဲတင်ကြားထားတဲ့အတိုင်းပဲပြီးတော့နီးမှရှိတဲ့နေရက်ကိုတက်နဲ့နဲ့တစ်ချက်ပြစ်လိုက်တယ်အတိတ်ဘယ်ကတော့မောင်တင်ဦးကပြီးတော့နီးမှရှိတဲ့တခိုးကိုတက်နဲ့နဲ့ပြစ်တဲ့နေရာမှာတခိုးကိုမထိမှန်ပဲနဲ့နေရက်ကိုထိမှန်တယ်လို့အထင်ပီးစီလိုတာပဲဖြစ်ပါတယ်မောင်တင်ဦးရဲ့တက်နဲ့ကတော့ကြီးစံထွက်သွားတာနဲ့တပြိုင်နဲ့မထုံးမေကမောင်တင်ဦးနှောက်ကနေရက်နေရကနေမောင်တင်ဦးရှစ်ကိုရှုပ်တရက်တက်လာပြီးနှစ်ဖူးကိုကြီးစံနှစ်တောင်းလုံးပြစ်ထက်လိုက်ပါတယ်အဲဒီနောက်မှာမထုံးမေကတနက်နဲ့ရမ်းတောင်းအခွန်တွေကိုနှုတ်ထုတ်ပြောင်းမှတနက်ကိုဗီရိုနီးမှချထားခဲ့ပြီးတော့အိတ်ပေါ်ကိုတက်လာခဲ့တယ်အိတ်ခန်းကိုမဝင်မီမထုံးမေကအရာစမ်းသပ်စီစဉ်ပြီးဖြစ်တယ်လို့မျိုးအခန်းတကားကနေတကားကိုဆွဲဆောင်လိုက်တော့မင်းတုံးကျသွားတဲ့အတွက်အခန်းထဲမှာပိတ်လောက်ပြီးဖြစ်နေတော့တယ်မိတုံးမှာတချို့တော့မြမအိမ်မှာဆိုရင်တော့ပြုတ်လုလေးရှိတဲ့အချိန်ပဲကျမ်းမှာဖောက်ထားတဲ့အပေါက်ထဲကိုတိုးဝင်ကြဖြင့်တကားပိတ်ရတဲ့မိတုံးမျိုးပဲဖြစ်ပါတယ်အခန်းတွင်းမှာတကားပိတ်ဖြစ်တဲ့အခါမှာမထွန်းမေကရန်တောက်ခွန်တစ်ခုကိုတနေရာမှာခဏဝက်ထားလိုက်သေးတယ်အဲဒီနောက်မှာမထွန်းမေကဌာနကိုတယ်လီဖုန်းဆက်ပြီးတော့မှအရေးကြီးတဲ့အတွက်တုံ့ပြန်တဲ့အတန်မျိုးနဲ့မြင်မြန်လုပ်ပါရှင်ဘက်နဲ့လေခုတောင်မရောက်ကြသေးဘူးလားအိမ်အောက်မှာတနက်တန်ကြားပါရှင့်မောင်တူဦးကိုပြစ်ကုန်ကြပြီလားမဆိုနိုင်ပါဘူး။ကျမမှလည်းမောင်တင်ဦးစိုးရိမ်အာဂျင်နဲ့တကားပိတ်ထားခဲ့လို့အပေါ်တက်မှာတီတိုင်းပဲငုတ်တုတ်နေရပါတယ်။လောက်ကြပါရှင်မြင်းမြန်ဆက်ဆန်။အဲ့လိုဆိုပြောမှနှိုးဆော်တော့ကက်စရီးတွေကဌာနအုပ်နဲ့ပလိတ်တွေထွက်လာကြပြီဖြစ်တယ်ဆိုတော့ကိုတော့ပြောလိုက်ပါတယ်။ပလိတ်တွေရောက်လာကြတဲ့အခါမှာမထွန်းမေကိုအပေါ်တက်မှာရှိတဲ့အခန်းထဲကနေတကားဖွင့်ပြောင်းမှထုတ်ယူကြည့်လိုက်တယ်။ဌာနအုပ်ကမောင်တင်ဦးအတွက်အသက်ပေါင်း3000ချတဲ့အဖြစ်ကိုညမှာမတိသေးရဖြစ်တဲ့အတွက်တစုံတရာသင်္ကမကင်းဖွယ်မရှိရှင်းလင်းတဲ့အမှုဖြစ်တယ်လို့ယူဆပါတယ်။ဒီချောင်းကိုတိတဲ့အချိန်မှာမထွန်းမေကတီဆန်ခွန်တွေကိုစွပ်ပစ်ပြီးဖြစ်တော့ဘလို့ပဲရှာဖွေစုံစမ်းတာပဲဖြစ်ဖြစ်မထွန်းမေပေါ်ကိုအမှုပတ်စင်နိုင်တဲ့တက်တီခန့်ပစ္စည်းတစုံတရာတွေ့နိုင်တော့မှာတော့မဟုတ်ပါဘူး။မော်တင်ဦးတည်ဆုံခြင်းအတွက်မထွန်းမေအကျိုးခံစားခွင့်ရှိတဲ့ပြင်မိမကလည်းတယောက်တည်းဆိုပြောမှယူဆထားတဲ့အတွက်ကြောင့်မလို့ပလိတ်ရရှိတွေကမထွန်းမေပေါ်မှာသင်္ကလုံးဝကင်းရှင်းတာတော့မဟုတ်ဘူး။စိတ်ထဲမှာတော့စနောက်စနေရှိနေကြတယ်။ဒါပေမဲ့လည်းဘလို့အချက်နဲ့မှသဲလွန်စာမဆွဲမိပဲရှိနေတော့မထွန်းမေမှာအကြံစီအောင်မြင်သွားတာဖြစ်ပါတယ်။ဒါပေမဲ့စလုံးစခုဖြစ်နေတဲ့အချက်လက်တစ်ခုကတော့ရှိသေးတယ်။ဥပမာဆိုရမယ်ဆိုရင်တော့ဗီဒီယိုကိုခွဲယူတာမဟုတ်ဘဲနဲ့တော်နဲ့ဖွင့်ယူတာကိုတွေ့တဲ့အခါမှာတော့ကအတူမရှိတဲ့သုံးမျိုးဖြစ်ပြီးတော့တခိုးကတော့ကိုဘယ်ကနေရလာသလဲ။အဲ့ဒီအချက်ကိုမထွန်းမေကရှင်းလင်းတာတော့မောင်တင်ဦးကမကြသေးမီကရေစိတ်ကန်းကိုရေချိုးသွားတော့တော့ကိုရေစိတ်မှာမှိထားခဲ့ပါတယ်။နေရက်3ရက်ကြာတဲ့အခါမှာပဲတယောက်ယောက်ကတော့တွဲကိုအိတ်ရှစ်ကိုခြားပြောင်းမှပြစ်ထားတဲ့အတွက်ပြင်ရပါတယ်တဲ့။အဲ့ဒီသူကတော့တွဲကနေတော့တွေကိုဖျောင်းပုံနှိပ်ခြားမယ်ဆိုရင်ဖြစ်နိုင်စရာရှိပါတယ်။မထုံးမရေရှင်းလင်းချက်ကိုကြည့်နေရတယ်။ဒီမှုမှာမောက်တင်ဦးအလောင်းအနီးမှာတွေ့ရတဲ့နှလုံးပြူးတက်နက်ကအရေးကြီးတဲ့သဲလွန်စားဖြစ်တော့အဲ့ဒီတက်နက်ကိုချေရကောက်နိုင်ခဲ့မယ်ဆိုရင်တော့အဲ့ဒီအမှုပေါ်ပေါက်လိုက်မယ်ဆိုပြောင်းမှပလိတ်တွေကနားလေကြတယ်။ဒါကြောင့်မလို့တနက်အကြောင်းကိုစုံစမ်းကြည့်တော့ပထမမှာအလွယ်တကူချေရကောက်နိုင်တဲ့ပုံပေါ်ပါတယ်။တနက်ရဲ့အသက်မှာနှစ်ပေါင်း30လောက်ရှိရမယ်လို့ခန့်မှန်းနိုင်တဲ့အပြင်အမျိုးကားဖိုးတန်တနက်တက်လက်ဖြစ်ပါတယ်။တနက်မှာနှစ်ပတ်တွေပါရှိပြောင်းမှလုပ်တဲ့ကုမ္ပဏီရဲ့အမိတွေကလည်းအထင်ရှားကိုတွေ့ရှိရတာပါ။ဒါအပြင်တနက်တင်ရဲ့စက်တူရွေးနှုတ်သီးပမာဏလိုမျိုးပဲကောက်တက်တော့ကိုယ်တည်းတည်းရှိတဲ့အမတ်သားတခုကလည်းထင်ရှားပေါ်လွင်နေပါတယ်။ဒင်းရဲ့အဆုံးမှာလည်းအင်္ဂလိပ်အခရာနဲ့ OH ဆိုတဲ့စလုံးကထွင်ခြားတာကိုလည်းတွေ့မြင်ရပါတယ်။ပလိတ်တွေကရန်ကုန်ကိုဆင်းလာပြောင်းမှတနက်ရောင်းတဲ့ကုမ္ပဏီတိုက်တွေကိုစုံစမ်းကြည့်တော့ကောင်းကုမ္ပဏီကရောင်းတဲ့တနက်ဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။တနက်စီရင်မှာတောအုပ်တယောက်ကိုရောင်းရတယ်လို့ဖော်ပြထားတာပါ။အဲ့ဒီတောအုပ်မှာကွယ်လွန်ပြီးဖြစ်ပေမဲ့လည်းတနက်ကပြင်မနာမျိုးတစ်ကုံတဲ့ကြီးတူရဲ့လက်ကိုရောက်သွားတယ်လို့ချီယာခံနိုင်သေးတယ်။တိတ်ကုံတဲ့တွေမှာလဲဝင်လွန်သွားပြီဖြစ်တော့
တို့ရဲ့လက်မှာရှိစဉ်တော့ကအိမ်ကိုဓမြတ်တိုက်ပြောင်းမှတနက်ကိုလူယူသွားတယ်လို့သားသမီးတွေကထွက်ဆိုကြတာပါ။အဲဒီနောက်မှာတော့တနက်ကမပုံတင်စင်းကနေကွဲပြောက်ပြီးဘသူရဲ့လက်ငါရဲ့လက်တို့ရောက်လာတယ်ဆိုပြောင်းမှခြေရာကောက်ဖို့မတက်နိုင်ပဲရှိနေတာပါ။မောင်တင်ဦးရဲ့အိမ်ကိုဖောက်ထွင်းဝင်ရောက်တဲ့တခုကတနက်ပုံဖြစ်နေတယ်လို့သိတော့ပြစ်ထားခဲ့ပေမဲ့လည်းရန်နောက်ခုနေကနေခြေရာခံလိုက်မယ်လို့စိုးရင်တဲ့အတွက်ကြောင့်မလို့သူတို့ကိုတနက်ကနေတဆင့်ထုံယူသွားတာဖြစ်လိမ့်မယ်ဆိုပြောင်းမှပလိတ်တွေကတွေးတော့ကြပါရဲ့မထွန်းမေကမောင်တင်ဦးရဲ့အသက်ပေါင်းငွေ3000ကိုထုတ်ယူပြောင်းမှအိမ်ကိုလည်းရောင်းချတဲ့ပြင်တက်လုပ်ငန်းတစ်ခုကိုလည်းကုန်သေးကြီးတူကိုအဖိုးဖြတ်ပြောင်းမှရောင်းလိုက်တာနဲ့စုစုပေါင်းငွေ6000လောက်ပိုက်ပြောင်းမှရန်ကုန်ကိုဆင်းသွားပါတယ်ပညာဆောင်တဲ့မိမတယောက်ဖြစ်တော့လက်ရည်တူအတက်တင်ချောင်းတစ်ချောင်းမှာတနေ့နှစ်နာရီတင်ပြတဲ့ဆရာမအလုပ်တစ်ဖက်နဲ့တိုက်ခန်းတစ်ခန်းမှာတိုက်မြိုက်စွာနေထိုင်နေတာပါအိမ်မှာထမင်းချက်မိမကြီးတယောက်ထားပြောင်းမှအပျော်ပါကြိုက်တဲ့မိမဖြစ်တဲ့အတိုင်းဘိုက်စကောင်နဲ့ဟိုတယ်ကြီးတွေမှာဘိုကပြားတွေနဲ့ကျစ်စားတယ်လို့လည်းပြောကြတယ်။အဲ့ဒီအတော်တွင်အသက်အာမခံကုမ္ပဏီမန်နေဂျာမျက်နှာဖြူတယောက်နဲ့ရင်းနှီးပြောမထွန်းမေရဲ့တိုက်ခန်းကိုဝင်ထွက်တဲ့အပြင်ဘိုက်စကောင်ရှုံတွေကိုအတူထွဲပြောင်းမှတွားလိရှိပါတယ်။ဒီနေ့မှာတော့မထွန်းမေနဲ့မန်နေဂျာကဂလိုစီနီမတ်ရက်စာကဲအတန်းကနေကြည့်ပြောင်းမှစတင်းဟိုတယ်မှာဒင်နာစားကြပြီးနောက်မျက်နှာဖြူကမထွန်းမေကိုဘရိုကင်လန်ကိုလိုက်ပို့ပါတယ်။တက်စီရဲ့ပြောမှတိုက်ပေါ်ကိုအတူတူကတက်ကြမယ်ပြုတဲ့အချိန်ပလိယာရှိနှစ်ယောက်ကမထွန်းမေကိုဖမ်းကြပါတယ်။မျက်နှာဖြူကမောင်မင်းတို့ကအယံမလုံနဲ့ဒုက္ခရောက်သွားကြမယ်။ဘာပြစ်မှုရှိလို့လဲ။ဘာကြောင့်ဖမ်းနိုင်ရတာလဲလို့ခက်တီတီမှီးတဲ့အခါမှာပလိယာရှိတွေကလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကကတားမြို့မှာလေးယောက်ကြောင့်မောင်တင်ဦးကိုတက်တဲ့အမှုနဲ့ဖမ်းမယ်လို့လည်းပြောလိုက်ပါတယ်။မထွန်းမေရဲ့လူသက်မှုကိုပလိတ်တွေချီယာကောက်နိုင်တာသူတို့ရဲ့အစွမ်းလည်းမဟုတ်ဘူးမထွန်းမေညံ့တဲ့အတွက်ကြောင့်လည်းမဟုတ်ဘူးကန်တက်တက်ဖြစ်တယ်လို့ဆိုကြမှာပါအခုပြပြတဲ့အဖြစ်အပျက်တွေကိုနားဆင်ပြီးရဲ့အခါမှာနားဆင်သူပရိသတ်တွေသဘောပေါက်ပါလိမ့်မယ်မောင်တင်ဦးတည်ဆုံပြောင်းမှာမထွန်းမေကလည်းကတားမျိုးအနေပျောက်ကွယ်သွားပြီးရဲ့နောက်မှာအဲ့ဒီမျိုးမှာအေယာဝတီကုမ္ပဏီကိုစလဲမစ္စတာမင်နူရဲ့နေအိမ်ကိုတခိုးတွေဖောက်ချင်းပြောင်းမှာပစ္စည်းတွေပါသွားပါတယ်ပြောင်းဆုံးနေတဲ့ပစ္စည်းတွေထဲကတနက်တက်လက်ကလည်းပါရှိပါတယ်။အဲ့ဒီညမှာတော့ပလက်တွေကပက်တီရောလှဲ့ပြောင်းမှလူတစုနဲ့တွေ့ပြီးမတင်ကဖြစ်တဲ့အတွက်ရက်ကြဖို့အမိတ်ပြီးတော့လူတစုကပါလာတဲ့ပစ္စည်းတွေကိုချပြီးလက်လွတ်ထွက်ပြေးကြပါတယ်။ပလက်တွေကလည်းလူတွေနောက်ကိုလိုက်ပြီးမဲ့လဲမမီလိုက်တာနဲ့ပစ္စည်းတွေကိုယူလာခဲ့ပြီးတော့ဌာနအုပ်ကိုပေးကြတာပေါ့။တင်မောကိုစလဲကရာဇဝန်ကိုတိုက်တန်းတဲ့အခါမှာရာဇဝန်ကကိုစလဲကိုလမ်းပေါ်မှာတွေ့တဲ့ပစ္စည်းတွေကိုပြဖို့အတွက်ဌာနကိုစစ်ခေါ်ပါတယ်။ရာဇဝဝကလည်းတနက်ချတဲ့ဘီရိုဖွင့်ပြီးအောင်မှကိုစလဲမင်းနွယ်ကမိမိရဲ့တနက်ကိုကောက်ပြနိုင်တဲ့အပြင်ဘီရိုမှာတင်စီချတဲ့တခြားတနက်တက်လက်တွေကိုပြပြောင်းမှအံ့ဩစွာနဲ့အိုင်စင်ဒီတနက်ကကြုတ်တည်တယ်။ဘယ်နဲ့ဒီရောက်နေလဲလို့မေးပါတယ်။အဲ့ခါမှာရာဇဝဝကလည်းအံ့ဩစွာနဲ့ပဲခမညာဘယ်နဲ့တည်ရလဲလို့ပြန်ပြီးတော့ကိုစလဲကကျွန်တော်ကမသိပဲနေမလား။ဘွားတင်မှာတက်သူရွေးနှုတ်သီးလို့ကကောက်ကြီးကတခြားကြောင့်မဟုတ်ကျွန်ုပ်ကြောက်ဖြစ်ရတာပဲကျွန်ုပ်နဲ့တုတ်တငယ်ချင်းအိုဟာရာတိုးလေကြတော့ဒီတနက်လဲပေါ်ကကြပြီးကျွန်ုပ်မြင်းကတက်နေပြီလို့ခွာရကြီးထင်သွားခဲ့တာဒီတနက်ကအိုဟာရာတနက်ပါကျွန်ုပ်မှတ်မိပါတယ်အိုဟာရာဘေးရောက်နေရလဲအိုဟာရာကသူ့ကိုသူတက်တည်ရှာတာဘာကြောင့်လဲတဲ့စိတ်ညစ်လို့လားဘာကြောင့်စိတ်ညစ်ရတာလဲတေပေါ်ကတော့ခက်ဆဆန်းပဲစိတ်ညစ်တယ်ဆိုရလောက်အောင်စီးပွားရလဲနေရကြတာပဲသူ့မိမမြောက်မွေးလို့လာတော့မဆိုနိုင်တနက်ခလုတ်ကိုကျိုးချီပြောမှမောက်ဖြုတ်တယ်ဆိုတာပဲသူ့မိမကတက်ပေါင်းငွေ1000ထုတ်ယူသွားလိပြီပလိတ်ကမိမကိုတော့တဲပြောမှမတင်ကြတော့ဒါပေမဲ့လည်းသူ့လင်းသေးတဲ့အချိန်မှာမိမကိုအခန်းထဲမှာပိတ်ပြီးအပြင်ကတုတ်ခတ်ချလိတော့အမှုကရှင်းနေတာပဲ။အမှုဖြစ်တာကပဲမလဲဟင်းတရမြို့မှာပဲသူ့မိမကဘလို့ဟာလဲမြမမိမပဲရုပ်တတော်လာတယ်။အိုဟာရာနဲ့လက်ထက်တော့အပြူမဟုတ်ဘူး။မုတ်ဆိုးမလို့ထင်ပါတယ်။ပုံမှန်ပြောစမအောင်အသားလက်လက်အရက်ခတ်ပူပူအင်္ဂလိပ်လိုကကောင်းကြီးပြောတတ်တယ်။ကပ်ပြားတော်ချင်းရတယ်။ထူကြတဲ့အချက်ကတော့သူ့မျက်လုံးရဲ့အတောက်တတောက်မှာအနက်ကလေးတွေပါတယ်။မထွန်းမေကအမှုစစ်စေးတဲ့ခါမှာမိမိရဲ့ကန်ဆိုးတဲ့အတွက်ကြောင့်မလို့အမှုပေါ်ပေါက်ရတဲ့ဒီကန်ဆိုးမှုကပြေးရမရနိုင်ဘူးလို့သဘောပေါက်တာနဲ့ပဲဖြောက်ချက်ပေးချတော့အိုဟာရာသိပြီးနောက်မှာဓမြတယောက်နဲ့အကြောင်းပါရာတိကြောင့်မလို့အိုဟာရာရဲ့တက်နဲ့မှာလဲ
အစုပြတနက်စင်းရကနေပြောက်ပြီးတနက်ပုံအဖြစ်နဲ့ပဲဖြစ်ဖြစ်ကျွန်များလက်ဝဲကိုရောက်သွားတဲ့အကြောင်းအဲ့ဒီတမ냐ကျူးတင်ရတဲ့အခါမှာမိမိတနက်ကိုဆက်လက်ပြောမှဝဲထားခဲ့တာနဲ့ပဲပေါ်ထုတ်စစ်စစ်ခံရပါတယ်ဝတ်ကျူလျာတော့ကျွန်တော်လေးပါပဲရှင်အခုတင်ဆက်ပြီးသွားတဲ့ဝတ်ကျူလေးကိုကြိုင်နေတဲ့ရင်ကြည့်ရှုတူပရိသတ်များကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လေးနဲ့ဘေးနားအနုတီဘဲလို့နှိပ်သွားဖို့မမေ့ပါနဲ့နော်အဆုံးထိနားထောင်ပြီးအတွက်ကျေးဇူးများတင်ပါတယ်ရှင်